အားလုံးပဲမင်္ဂလာပါ David Filter Education YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဟုတ်ပြီကျွန်တော်ဒီနေ့မှာတော့ဒီ Zoom application မှာပါတဲ့ဒီ profile လေးပေါ့နော်သူများတွေကျွန်တော် profile change တာတွေပါတယ်ဆိုရင်ကျွန်တော်ဘယ်လို change ရမလဲဆိုတဲ့ဟာလာမေးနေကြလို့ပါအဲ့ဟာလေးကိုကျွန်တော်ဘယ်လို change ရမလဲဆိုတဲ့အကြောင်းအရာလေးရဲ့ကျွန်တော်နောက်တစ်ခုကျွန်တော် breakout room တွေပေါ့နော် breakout room တွေကျွန်တော်နောက်တစ်ခု co-host တွေပါတယ်ကျွန်တော်ဘယ်လိုမျိုးဖော်မလဲပေါ့နောက်ခုဆိုရင်ကျွန်တော်တို့ waiting room တွေပါတယ်ကျွန်တော်ဘယ်လို enable လုပ်မလဲဆိုတဲ့ဟာလေးကိုကျွန်တော်ဒီကနေ့ပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ရဲ့ video ကိုအဆုံးထိကြည့်ပေးဖို့လည်းတောင်းဆိုချင်ပါတယ်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်စလိုက်ကြရအောင်ဗျအားလုံးပဲမင်္ဂလာပါကျွန်တော်နာမည် David ဖြစ်လို့ခေါ်ပါတယ်ဗျဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ဒီနေ့ပြောပြမယ်ကျွန်တော် profile picture ရေကျွန်တော် waiting room တွေကျွန်တော် breakout room တွေကိုကျွန်တော်ဘယ်လိုမျိုး enable လုပ်မလဲဆိုတဲ့ဟာလေးကိုကျွန်တော်ဒီနေ့ပြောပြပေးသွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်အရင်ဆုံး profile picture ကိုကျွန်တော်ဘယ်လို change မလဲအဲ့ဒါကိုကျွန်တော်ဒီလိုမျိုး setting တွေကနေကျွန်တော်ဘယ်လိုသွားမလဲပေါ့ဟုတ်ပြီပထမဆုံးအနေနဲ့ကျွန်တော်ဒီ profile change မှုအတွက်ဆိုရင် computer မှာနေပေါ့နော် computer ကနေကျွန်တော်ဒီ profile picture ဒီ zoom ရဲ့ profile picture change မယ်ဆိုရင်ကျွန်တော်တို့ကဒီ zoom application ပေါ့နော်ကျွန်တော်ဒီ desktop application နေကျွန်တော်တို့ဒီ profile ကိုကျွန်တော် change လို့ရမှာမဟုတ်ဘူးကျွန်တော်တကယ်လို့ဖုန်းနဲ့ change မယ်ဆိုရင်တော့ကျွန်တော် change လို့ရတယ်ဖုန်းထဲမှာကျွန်တော်သူ setting နဲ့တခါတည်းတွားပြီးတော့ set ဆိုပြီးတော့တော့ပေးလို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီထဲမှာကနေမှတစ်ဆင့်ကျွန်တော်ပေးမယ်ဆိုရင်ကကျွန်တော်ဒီအရင်ဆုံး setting နဲ့ဝင်ရမယ်ဝင်ပြီးသွားရင်ကျွန်တော်အရင်ဆုံးဒီမှာ view more setting ဆိုတဲ့ဟာလေးကျွန်တော်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာကျွန်တော်ကတော့ဒီမှာသူ့ရဲ့ဒီဟာတွေကိုကျွန်တော် sign in ဝင်ထားပြီးသားမလို့သူကတော့ဒီမှာတခါတည်းတော့ဝင်သွားတယ်တကယ်လို့မဟုတ်ဘူးဆိုရင်ကျွန်တော်ဒီနေရာမှာ sign in ဆိုပြီးတော့ပေါ့နော်ဒီမှာ email address ပြင်မယ် password ပြင်မယ်ပြီးတော့ sign in ဝင်လိုက်မယ်ဆိုရင်ကျွန်တော်တို့မျိုးဒီ my setting ဆိုတဲ့နေရာကိုသူရောက်သွားပါလိမ့်မယ်ဟုတ်ပြီအဲ့ဆိုတော့ကျွန်တော်အရင်ဆုံးကကျွန်တော်ဝင်လိုက်မယ်ဆိုရင်ကျွန်တော် setting တွေကိုသူအရင်ဆုံးပို့ပေးလိမ့်မယ်ပေါ့နော်ဒါပေမဲ့ setting တွေရောက်သွားပြီးဆိုရင်ကျွန်တော်တို့ကဒီနေရာမှာ profile ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်profile ဆိုတဲ့ဟာလေးကိုနှိပ်ပြီးသွားပြီဆိုတော့ဒီနေရာမှာကျွန်တော် profile တွေအစအကုန်လုံးကျွန်တော်ဒီမှာမြင်နေရလိမ့်မယ်ဒီမှာဆိုရင်ကျွန်တော်အရင်ဆုံးဒီဟာလေးပေါ့ခဲတဲ့လိုမျိုးဟာလေးကိုကျွန်တော်ဒါလေးနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ဒီနေရာမှာ choose file ဆိုတဲ့ဟာလေးရှိတယ်အဲ့ဒါလေးကိုကျွန်တော်ရွှေ့လိုက်မယ် choose file ဆိုတဲ့ဟာရွေးပြီးတော့ကျွန်တော်တို့ဒီကိုလိုချင်တဲ့ပုံပေါ့နော် save ထားတဲ့ location ကိုကျွန်တော် လိုက်ပြီးတော့သွားလိုက်ရှာပြီးတော့ကျွန်တော်အဲ့ဒီကမှတစ်စပုံတော့ပုံယူပြီးတော့ကျွန်တော် open ဆိုတဲ့ဟာလေးနှိပ်လိုက်ရင်သူဒီပေါ့ရောက်လာလိုက်မယ်ကျွန်တော်အချိန်တော့ကျွန်တော်နည်းနည်းလေးပေးရလိမ့်မယ်ပေါ့နော်သူ internet ကမြန်တယ်လို့ပေါ့ဟုတ်ပြီအဲ့ဆိုတော့ကျွန်တော်နောက်တစ်ခုကကျွန်တော်ဒီပုံတစ်ပုံကကျွန်တော်2 MB ထက်ပို့တယ်ဆိုရင်ကျွန်တော်ဒီပုံကိုကျွန်တော်ဒီ zoom profile picture အနေနဲ့ကျွန်တော်တင်လို့ရမှာမဟုတ်ဘူးအဲ့ဒါလေးတော့ကျွန်တော်တခုသတိထားပေးရမယ်အဲ့ဟာလေးပေါ့နော်2 MB နဲ့အထက်ဆိုရင်ကျွန်တော်တင်လို့ရမှာမဟုတ်ပါဘူးဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ဒါလေးကိုရပြီဆိုရင်ကျွန်တော် save လုပ်လိုက်မယ်save လုပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာတစ်ခါတည်းပေါ့နော်သူတစ်ခါတည်းချိန်သွားပြီတယ်ဒီမှာဆိုရင်ဒီဟာလေးအစားဒီဟာလေးအစားပြီးတော့ကျွန်တော်ဒါလေးကိုဖွင့်ကြည့်ရမယ်ဒီဟာတွေကအစားသူတစ်ခါတည်းချိန်သွားပြီးပါပြီနောက်ဒါကကျွန်တော် profile picture ကိုကျွန်တော်ပြောင်းနေပြီပါဟုတ်ပြီအဲ့ဆိုတော့ကျွန်တော်နောက်တစ်ခုကကျွန်တော် breakout room တွေကျွန်တော်ဒီ waiting room တွေကျွန်တော်ဘယ်လိုဖွဲ့တယ်လဲပေါ့နော်ကျွန်တော် waiting room ကိုကျွန်တော်အရင်ဆုံးစပြီးတော့တွားမယ်ကျွန်တော်အရင်ဆုံးခုနကတော့ကျွန်တော်တွားတဲ့ setting တွေကိုပြန်တွားမယ်setting နဲ့ပြန်သွားမယ်ဆိုရင်ကျွန်တော်ကအရင်ဆုံး setting နဲ့သွားပြီးတော့ကျွန်တော်ဒီညမှာ meeting ဆိုတဲ့ဟာပေါ့နော် meeting ဆိုတဲ့ဟာလေးကိုကျွန်တော်ဒါလေးကိုရွှေ့ပြအောင်ရွှေ့ထားပေါ့အဲ့ meeting tab ဆိုတဲ့ဟာရွှေ့လိုက်မယ်ဆိုရင်ကျွန်တော်ဒီညမှာဒီဟာလေးပေါ်လာလိမ့်မယ်ပေါ်လာပြီးရင်ကျွန်တော်အရင်ဆုံးဆွဲချဒီမှာဆိုရင် waiting room ဆိုတဲ့ဟာလေးဒီဟာလေးကိုကျွန်တော် enable ပေးရမယ်တကယ်လို့မလုပ်ရသေးတဲ့ဆိုရင်တော့သူကတဲလိုမျိုးလေးမှိန်နေလိမ့်မယ်ပေါ့နော်ဒါလေးကိုကျွန်တော်ကဖွင့်ပေးအောင်ပါပဲတကယ်လို့ဖွင့်ပေးပြီးသားပြီဆိုရင်တော့ဒီညမှာ your setting have been update ဆိုပြီးတော့သူကပေါ်လာပါလိမ့်မယ်အဲ့ဆိုရင်တော့ဒါကကျွန်တော်ပြီးသွားပြီပေါ့နော်ဟုတ်ပြီကျွန်တော်နောက်တစ်ခုက breakout room အတွက်ဆိုရင်ကျွန်တော်ကဟိုအောက်ဆုံးဒီကျွန်တော်ဆွဲချလိုက်ဆွဲချပြီးသားပြီဆိုရင်ကျွန်တော်အဲ့ဒီမှာတဖြည်းဖြည်းနဲ့ဆွဲချပြီးတော့ရင်ကျွန်တော်ဒီနေရာမှာပေါ့ in meeting events ဆိုတဲ့နေရာမှာကျွန်တော်ဒီနေရာမှာ breakout room ဆိုတဲ့ဟာလေးရှိတယ်အဲ့ဒါလေးကကျွန်တော်စချင်းအကောက်ဖွင့်တဲ့လို့ဆိုရင်ဒီလိုမျိုးလေးဖြစ်နေလိမ့်မယ်ဒါမှမဟုတ် setting တစ်ခါမှဒီ breakout room ကို enable မပေးဘူးတဲ့လို့ဆိုရင်ဒီလိုလေးဖြစ်နေလိမ့်မယ်အဲ့လေးကိုကျွန်တော်တို့ကဒါလေးကိုဖွင့်ပေးလိုက်အောင်ပါပဲဟုတ်ပြီနော်ဒါဖွင့်ပေးလိုက်ပါအောင်ပါပဲပြီးတော့ကျွန်တော်ဒီညမှာဒီဟာတွေကတော့ကျွန်တော်ဒီ zoom နဲ့ရောက်မှာကျွန်တော်တစ်ခါလေးလုပ်လို့ရတယ်ပေါ့ဟုတ်ကဲ့ဟုတ်အဲ့ဒါဆိုတော့ဒါကကျွန်တော်တို့ breakout room ဖွဲ့တဲ့နီးဒါကကျွန်တော်တို့breakout room ဘယ်လို enable လုပ်မလဲပေါ့နော်ကျွန်တော်ဒီ zone ထဲမှာ breakout room မပါတဲ့လူတွေအတွက်ရေနောက်တစ်ခါ waiting room ကျွန်တော်ဘယ်လိုဖွင့်လဲဆိုတဲ့ဟာ waiting room ဆိုတဲ့ဟာကိုတစ်ချက်ပြောရမယ်ဆိုရင် waiting room ဆိုတာကကျွန်တော်ဒီလိုမျိုး zone ထဲကိုဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ကကျွန်တော်တို့ဒီ admit လုပ်ပေးတာတော့ကျွန်တော်စောင့်နေတဲ့အချိန်မှာကျွန်တော်နေရတဲ့နေရာလိုမျိုးပေါ့နော် waiting room ဆိုတဲ့ဟာလေးဖွင့်လာလိုက်ဆိုရင်တော့ကျွန်တော်စာတန်းလေးနဲ့ပုံနေလိမ့်မယ်ပေါ့နော် box လေးတစ်ခုနေတော့ဟုတ်ပါပြီဗျ
ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ဒီကနေ့ပြောပြပေးထားတဲ့အကြောင်းအရာတွေကိုနားလည်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဗျဟုတ်ပြီကျွန်တော်ရဲ့ YouTube channel လေးကိုလည်း like and subscribe လုပ်ပေးဖို့လည်းမမေ့ကြပါနဲ့เนาะဟုတ်ပြီအဲ့ဒါဆိုတော့နောက်ဗီဒီယိုမှာတွေ့ကြတာပါဗျ